ကမ္ဘာထွန်းကပလတ်စတစ်ပစ္စည်းသုံးစွဲမှုတွေတိုးလာတာနဲ့အမျှအလွယ်တကူပျက်စီးပျောက်ပြက်မသွားနိုင်တဲ့ပလတ်စတစ်ဆွန့်ပစ်ပစ္စည်းတွေဟာနှစ်စဉ်တန်ချိန်တန်300လောက်အထိရှိလာနေပြီးသဘာဝပတ်ဝန်းကျင်ကိုအကြီးအကျယ်ထိခိုက်ပျက်စီးလာနေတယ်လို့သဘာဝပတ်ဝန်းကျင်ရေးရာကုလသမဂ္ဂအစီအစဉ် UNEP ကသတိပေးထားပါတယ်။ပင်လယ်သမုဒ္ဒရာတွေထဲရောက်လာတဲ့ပလတ်စတစ်ဆွန့်ပစ်ပစ္စည်းပေါင်းဟာနှစ်စဉ်တန်ချိန် 8 တန်းလောက်ရှိပြီးရေတံခါးတွေနဲ့သူတို့ရှင်သန်နေထိုင်တဲ့သမုဒ္ဒရာတွေရဲ့ဂေဟာစနစ်တွေပျက်စီးတိမ်ကောလာတဲ့အထိချင်းချောက်မှုတွေဖြစ်လာစေပါတယ်။ဒါကြောင့်လဲဒီလိုပလတ်စတစ်အမိုက်တွေကိုဘယ်လိုထိန်းချုပ်ကြမလဲ။ဘယ်လိုပြန်လည်အသုံးပြုပြီးသဘာဝပတ်ဝန်းကျင်အတွက်ထိခိုက်မှုနည်းအောင်လှုပ်ဆောင်ကြမလဲ။စူရာတွေကိုသဘာဝပတ်ဝန်းကျင်အရေးတက်ချွာလှုပ်ရှားသူတွေကကြိုးပမ်းဆောင်ရွက်လာကြပါတယ်။ UK နိုင်ငံဘရစ်တန်မျိုးကသူနာပြုဆရာမဆမ်မီအပလင်ကတော့မနက်ခင်းတိုင်းမှာသူနေထိုင်တဲ့နေရာအနီးကမ်းခြေတစ်လျှောက်ရေထဲကိုမျောပါလာတဲ့ပလတ်စတစ်အမိုက်တွေကိုလိုက်လံကောက်ယူစုဆောင်းပါတယ်။အင်္ဂလန်တောင်ပိုင်းကမ်းရိုးတန်းမှာတည်ရှိတဲ့ဘရစ်တန်မြို့ဟာခီးသွွားတွေအများပြားလာရောက်လို့ရှိတဲ့နေရာဖြစ်တယ်လို့ဆွန့်ပစ်အမိုက်တွေကလည်းပေါ်ပါတယ်။ဒါကြောင့်သူနာပြုဆီယာမအပလင်အတွက်တနေ့တနေ့ကမ်းခြေမှာရှိနေတဲ့အမိုက်တွေကကောက်လို့မကုန်နိုင်အောင်ဖြစ်နေတာပါ။သူကောက်ယူလာတဲ့ဆွန့်ပစ်ပလတ်စတစ်အမိုက်တွေကိုအကောင်းဆုံးပြန်လည်အသုံးပြုနိုင်မဲ့နည်းလမ်းတစ်ခုကိုသူနာပြုဆီယာမအပလင်ရှာတွေ့ခဲ့ပါတယ်။စိတ်ယုံမှာပြင်ပြပန်းပန်းအလွတ်လွတ်ပြီးပြန်လာတဲ့အခါတိုင်းအမှုပညာလက်ရာတချို့ဖန်တီးပြီးစိတ်အပန်းဖြေလေးရှိတဲ့အပလင်ဟာကိုဗစ်ကာလအသွာလာကန့်သတ်မှုတွေရှိနေတဲ့အချိန်မှာသူစုဆောင်းကောက်ယူထားတဲ့ပလတ်စတစ်ဆွန့်ပစ်ပစ္စည်းတွေနဲ့အမှုပညာလက်ရာတွေကိုစတင်ဖန်တီးလာခဲ့ပါတယ်။ဒီလိုဖန်တီးရတာကသူ့အတွက်အကောင်းဆုံးစိတ်အပန်းဖြေနည်းဖြစ်တယ်လို့ဆွန့်ပစ်ပလတ်စတစ်တွေကိုပြန်လည်အသုံးပြုတဲ့အတွက်သဘာဝပတ်ဝန်းကျင်ထိခိုက်မှုနည်းစေဖို့လဲသူကအဓိကရည်ရွယ်ပါတယ်။အမှုပညာဖန်တီးသူတရားအနေနဲ့အယောင်သွင်းစုံတဲ့ပစ္စည်းလေးတွေတွေ့တဲ့အခါမှာဝမ်းသာရပေမဲ့ဒါကပလတ်စတစ်ဆွန့်ပစ်အမိုက်တွေဖြစ်နေတဲ့အခါမှာတော့ဒီလိုပလတ်စတစ်တွေရဲ့တက်ရောက်မှုကိုတွေးမိပြီးစိတ်မကောင်းဖြစ်ရပြန်တယ်လို့သူနာပြုဆရာမဆမ်မီအပလင်ကပြောပါတယ် Anything colorful I'm happy to find it makes me it's sad because in one အယောင်သွင်းရှိတဲ့ဘာပစ္စည်းလေးပဲတွေ့ကျွန်မပြောပါတယ်အဲ့ဒါလေးတွေကအမှုပညာဖန်တီးဖို့အတွက်တော့အင်မတန်ကောင်းတာမို့တစ်ဖက်မှာဒါလေးတွေတွေ့ရင်ကျွန်မစိတ်ထဲမှာပျော်မိပေမဲ့တစ်ဖက်မှာတော့လေဒီပစ္စည်းတွေကဘာလို့ကမ်းခြေမှာရှိနေရတာလဲဆိုတဲ့အတွေးနဲ့စိတ်မကောင်းဖြစ်မိပါတယ်ဒီပလတ်စတစ်အမိုက်တွေကဒီလိုနေရာမှာမရှိသင့်ဘူးလေပြီးခဲ့တဲ့နှစ်တွေအတွင်းမှာကျွန်မတယောက်တည်းရှာတွေ့တဲ့ပစ္စည်းတွေတင်အတော်ကိုများတာပါသူတယောက်တည်းရှာဖွေတွေ့ရှိတဲ့ပလတ်စတစ်ဆွပြင်ပစ္စည်းတွေတော့မရေမတွက်နိုင်ဖြစ်နေတယ်ဆိုရင်နေ့စဉ်ဒီလိုဆွန့်ပစ်ပစ္စည်းတွေဘလောက်တောင်ရှိနေအောင်လဲဆိုတာတွေးပြီးအပလင်ကတော့စိတ်မကောင်းဖြစ်နေတဲ့သူပါ။ဒါကြောင့်လဲဒီလိုဆွန့်ပစ်ပစ္စည်းတွေကိုတတ်နိုင်တဲ့လောက်ပြန်လဲအသုံးပြုတယ်လို့ပြောပါရယ်။သူ့အနေနဲ့အယောင်သွင်းစုံပစ္စည်းတွေနဲ့အမှုပညာလက်ရာတွေဖန်တီးပြတာကတော့ဘရစ်တန်မျိုးကလိင်တူစုံမဲ့သူတိုင်ဝမ်ကိုထင်ဟပ်စေတဲ့တတ်တန့်ရောင်စုံသင်္ကေတကိုဖော်ပြရာရောက်စေဖို့ဖြစ်တယ်လို့ဗြိတိန်မျိုးသားကျန်းမာရေးဌာန NHS ကျန်းမာရေးဝန်ထမ်းတယောက်အနေနဲ့လဲဒီတတ်တန့်ရောင်ဟာကပေးကာလအတွင်းNHS ကျန်းမာရေးဝန်ထမ်းတွေကိုထောက်ခံအားပေးကြောင်းပြသတဲ့သင်္ကေတတစ်ခုဖြစ်နေတာကြောင့်ပါဘယ်လိုပုံစံနဲ့ပဲဖြစ်ဖြစ်သူ့အတွက်ကတော့အခုလိုပလတ်စတစ်ဆွန့်ပစ်ပစ္စည်းတွေကိုပြန်လည်အသုံးပြုဖို့ကတိတ်ကိုအရေးကြီးပါတယ် Seeing waste as a resource I think is really really important and this stuff would have just ဆွန့်ပစ်အမိုက်တွေကိုတနည်းရရမှာအသုံးပြုနိုင်တဲ့ပစ္စည်းတစ်ခုဖြစ်မြင်ဖို့ကအင်မတန်ကိုအရေးကြီးပါတယ်မဟုတ်ရင်တော့ဒီပစ္စည်းတွေဟာမြေကြီးဒါမှမဟုတ်အမိုက်ပုံတွေထဲမှာပဲရှိနေမှာပါအခုလိုပြန်ပြီးတော့တုံးလိုက်တော့တယောက်ယောက်ရဲ့အိမ်နေရာမှာအ ਨੇ ဆုံးနှစ်အ ਨੇ ချင်းလောက်ပဲဖြစ်ဖြစ်တယောက်ယောက်အတွက်နှစ်လိုပွဲရာအရာတစ်ခုဖြစ်တော့ရှိနေနိုင်ပါ रे အစပိုင်းမှာတော့သူ့ရဲ့အမှုပညာဖန်တီးမှုတွေကိုပြီးသောစုတွေနဲ့မိတ်ဆွေတွေအတွက်လက်ဆောင်ပစ္စည်းလေးတွေအဖြစ်စပြီးဖန်တီးခဲ့တာပါဒါပေမဲ့နောက်ပိုင်းမှာတော့သူ့ရဲ့လက်ရာတွေတစားတစားလူသိများလာခဲ့ပြီးလန်ဒန်မြို့တော်ကပါမှာယူသူတွေရှိလာပါ रे အလွယ်တကူပျက်စီးပျောက်ပြယ်မသွားနိုင်တဲ့ပလတ်စတစ်အမိုက်တွေကမ္ဘာပေါ်ကသမုဒ္ဒရာကြီးတွေထဲမှာဘလောက်ကြာကြာကလေးကဘလောက်တောင်များများရှိနေမလဲဆိုတာကတော့သူနာပြုဆီယာမအပလင်ရှာဖွေစုဆောင်းရရှိတဲ့ဆွန့်ပစ်ပစ္စည်းတွေကိုကြည့်ုံနဲ့တင်သိနိုင်ပါတယ် I found quite a few old finds on the beach a few months ago I found a plastic bottle fairy liquid bottle ဟိုနှစ်အတော်ကြာကပစ္စည်းတချို့ကိုတောင်မှကမ်းခြေမှာကျွန်မရှာတွေ့ဘူးပါတယ်တိတ်မကြခင်လအနေငယ်တုန်းကလည်း ferry တစ်စိတ်ရေဘူးလေးတစ်ခုကျွန်မတွေ့ခဲ့တယ်။အဲ့ဒါလေးဆိုရင်1980ပြည့်လို့နှစ်တွေလောက်ကဘူးလေးလို့ထင်ပါတယ်။ Round Tree Smarty Chocolate ဘူးဖုံလေးလည်းရှာတွေ့ဘူးတယ်။အဲ့ဒါကလည်း1960-80လောက်တုန်းကပစ္စည်းတွေပါ။အခုထိအကောင့်တိုင်းရှိနေကြတော့မယ်ဒီမှာကြည့်လေ။ Plastic အမိုက်တွေဟာနှစ်ပေါင်းရာနဲ့ချီတဲ့အထိပြက်ပြဲမသွားနိုင်ပါဘူး။ဒီလိုအလွယ်တကူမပြတ်စည်းတဲ့ plastic အမိုက်တွေပင်လယ်ထဲဆွန့်ပစ်ကြတဲ့အခါရေသရဝါတွေအများပြားထိခိုက်ပျက်စီးကြရပါတယ်။
ဒီအထဲမှာရှားပါပင်တဲ့လက်ကြီးတွေလည်းပါပါတယ်ပလတ်စတစ်တွေကိုမထိန်းချုပ်နိုင်တာကတချို့ရေသရဝါတွေကိုမျိုးတုံးတဲ့အထိအန္တရာယ်ဖြစ်နိုင်တဲ့ဆူရာကိုသဘာဝပတ်ဝန်းကျင်အရေးဆောင်ရွက်နေသူတွေကလည်းသတိပေးနေကြတာပါဘရစ်တန်မြို့မှာရှိတဲ့ကမ္ဘာရှိအကြဆုံးအန္တဝါပြတိုက် Sea Life Britain မှာစီမံကုကဲရေးမှုလုပ်နေတဲ့ Joe Williams ကတော့ပလတ်စတစ်ဆွန့်ပစ်ပစ္စည်းတွေကြောင့်ပင်လယ်လေကြီးတွေရှင်သန်ရေးအန္တရာယ်ဖြစ်လာစေတယ်လို့ပြောပါတယ် Turtles can be affected by plastics. They often view their food, which they would normally eat jellyfish in the wild, a plastic bag for a turtle. Plastic တွေကြောင့်လေတွေအန္တရာယ်ဖြစ်စေပါတယ်။လေတွေဟာသဘာဝအတိုင်းနေထိုင်သွားလာချိန်မှာဂျယ်လီငါးလွေးတွေကိုစားကြပါတယ်။စွန့်ပစ် plastic အိတ်တွေကဂျယ်လီငါးနဲ့အတော်လေးတူကြပါတယ်။ဆိုတော့လေတွေအတွက်က plastic တွေ့ရင်"အိုး၊ဒါငါတို့အစားပဲ"စားမယ်ဆိုတာမျိုးနဲ့စားကြတာပါ။ပလတ်စတစ်တွေသူတို့ဦးရဲရောက်တဲ့အခါမှာတော့အန္တရာယ်ဖြစ်ပြီးတေချာရပါတယ်။သမုဒ္ဒရာတွေထဲရောက်လာတဲ့ပလတ်စတစ်အစိတ်အပိုင်းအစာအနာနေ့စဉ်၈တန်းလောက်ရှိတယ်ဆိုတာကိုသိရင်လူတွေအံ့အားသင့်ကောင်းသင့်နိုင်ပါတယ်လို့လဲဝီလျံစ်ကပြောပါတယ်။အခုနောက်ပိုင်းကာလတွေမှာအခြေအနေကပိုးပြီးတော့တောင်ဆိုးလာတယ်လို့သူကပြောပါတယ်။ I mean I've been doing beach cleans here for 7 odd years.And it way worse. ဒီကပင်လယ်ကမ်းခြေတွေတန်ရှင်းနေစေဖို့ကျွန်တော်ကြိုးပမ်းလှုပ်ဆောင်နေတာ9နှစ်ရှိနေပါပြီ။ဒီကာလတစ်လျှောက်လုံးမှာဒီနှစ်ကတော့အရင်နှစ်တွေကထက်အများကြီးပိုဆိုးလာပါတယ်။ပင်လယ်ရေဟာတစ်ချိန်လုံးစီးနေတယ်လို့ရေစီးကြောင်းတွေကလည်းပြောင်းလဲနေတာကြောင့်ပလတ်စတစ်အမိုက်တွေဟာလည်းဒီလိုရေစီးနေအတူရေနဲ့နမိတ်အကန့်အသတ်မရှိရွေလျားမျောပါနေကြတာပါ။ဒါကြောင့်တနေရာထဲမှာတန်ရှင်းနေအောင်လုပ်နေရုံနဲ့မလုံလောက်ပဲ။နေရာတိုင်းမှာအားလုံးကဝိုင်းဝန်းဆောင်ရွက်ကြဖို့လိုအပ်တယ်လို့ Williams ကပြောပါတယ်။ It's quite hard to think that leaving a plastic bag on Brighton Beach could affect a loggerhead turtle in Greece, but it most certainly Brighton ကမ်းခြေမှာ plastic အိတ်တလုံးပြစ်ချထားခဲ့လိုက်တာကဂရိနိုင်ငံမှာရှိတဲ့ရှားပါပင်လယ်လေတွေကိုထိခိုက်စေလိမ့်မယ်လို့တွေးဖို့ကခက်ကောင်းခက်ပါလိမ့်မယ်။ဒါပေမဲ့ဒါကတကယ်ကိုဖြစ်နေတာပါ။သမုဒ္ဒရာရေစီးကြောင်းတွေရဲ့အပြောင်းအလဲရေရှားမျောပါဖို့လွယ်တဲ့သဘာဝတွေအရပလတ်စတစ်အမိုက်တွေဟာကမ္ဘာတဝန်းဘယ်နေရာကိုမဆိုရောက်သွားနိုင်ပါတယ်။ဒါကြောင့်လေသူနာပြုဆီယာမလေးအေပလင်းကတော့သူ့ရဲ့အနုပညာပစ္စည်းတွေဖန်တီးဖို့အတွက်လိုအပ်တာပဲဖြစ်ဖြစ်မလိုအပ်တဲ့အရာပဲဖြစ်ဖြစ်ကမ်းခြေကိုရောက်လာတဲ့ပလတ်စတစ်အမိုက်မျိုးစုံကိုကောက်ယူဖယ်ရှားပေးပါတယ်။ဒီကနေ့ကမ္ဘာကြီးကြုံနေရတဲ့သဘာဝပတ်ဝန်းကျင်ဆိုင်ရာပြဿနာတွေထဲမှာအကြီးမားဆုံးပြဿနာကြီးနှစ်ခုကရာသီဥတုဖောက်ပြန်ပြောင်းလဲမှုနဲ့ပလတ်စတစ်ညစ်ညမ်းမှုပြဿနာဖြစ်တဲ့ဆူရာကိုကျွမ်းကျင်ပညာရှင်တွေကထောက်ပြပြောဆိုထားကြပါတယ်။ကမ္ဘာကြီးပူနွေးမှုဖြစ်စေတဲ့ဖန်လုံအိမ်ဓာတ်ငွေထုတ်လုပ်မှုဖြစ်စေတဲ့အကြောင်းရင်းတွေထဲမှာပလတ်စတစ်ပစ္စည်းနဲ့အမိုက်တွေပါပါတယ်။ရာသီဥတုဖောက်ပြန်ပြောင်းလဲမှုဟန့်တားရေးအစိုးရတွေနဲ့ဖွဲ့စည်းထားတဲ့ Intergovernmental Panel on Climate Change အဖွဲ့ကသုတေသီတွေရဲ့လေ့လာချက်အရဆိုရင်ပလတ်စတစ်ထုတ်ကုန်တွေနဲ့ပလတ်စတစ်ဆွန့်ပစ်ပစ္စည်းတွေကြောင့်2019ခုနှစ်အတွင်းဖန်လုံအိမ်ဓာတ်ငွေထုတ်လုပ်မှုပမာဏတန်ချိန်တန်850အထိရှိခဲ့ပြီးဒါကိုမထိန်းချုပ်နိုင်ဘူးဆိုရင်လာမယ့်2050ခုနှစ်ကျရင်ပလတ်စတစ်ကြောင့်ဖြစ်လာတဲ့ဖန်လုံအိမ်ဓာတ်ငွေထုတ်လုပ်မှုဟာတန်ချိန် 1.8 ဘီလီယံအထိဖြစ်လာလိမ့်မယ်လို့သတိပေးထားပါတယ်။ကမ္ဘာကြီးပုံမှုပူနွေးလာတာနဲ့အမျှရာသီဥတုဖောက်ပြန်မှုတွေရဲ့ဒဏ်ကိုလူသားတွေတိုးပြီးတော့ခံစားလာနေကြရတာပါ။ဒါကိုဟန့်တားဖို့မှာကမ္ဘာကြီးပူနွေးမှုကိုဖြစ်စေတဲ့ဖန်လုံအိမ်ဓာတ်ငွေထုတ်လုပ်မှုကိုလျှော့ချဖို့ဆိုရမှာလေပလတ်စတစ်ပြဿနာကိုမဖြေရှင်းပဲခြံထားလို့မရနိုင်ပါဘူး။ကမ္ဘာကြီးပုံတွေမှုနဲ့ကမ္ဘာတဝန်းကြုံနေရတဲ့ရာသီဥတုဖောက်ပြန်ပြောင်းလဲမှုတွေကိုစုပေါင်းကာကွယ်ဟန်တားဖို့ဆိုရမှာတော့နိုင်ငံတွေအစိုးရတွေပူးပေါင်းဆောင်ရွက်မှုကအရေးကြီးတယ်လို့ထိရောက်တဲ့ပူးပေါင်းဆောင်ရွက်မှုတွေရှိလာအောင်လူတဦးချင်းတယောက်ချင်းစီကလည်းကြာဝင်သိစိတ်နဲ့ကိုတက်နိုင်တဲ့ဘက်ကနေပူးပေါင်းပါဝင်ဆောင်ရွက်ဖို့အရေးကြီးပါတယ်။ဗြိတိန်မျိုးကသူနာပြုဆီယာမအက်ပလင်းလိုတာဝန်သိနိုင်ငံသားတွေအများပြားလိုအပ်နေတဲ့ဆိုတာကိုတင်ပြရင်းဒီသတင်းပတ်အမျိုးသမီးကဏ္ဍကိုဒီမှာပဲရနာခွင့်ပြုပါရှင်ကျမခင်ကြည့်ပါရှင်